မင်္ဂလာပါမြန်မာအော်ဒီယိုဘုတ်ဖော်ယူပရိသတ်များခင်ဗျာကျွန်တော်ဒီနေ့ဖတ်ပြချင်တာကတော့ဆရာ Motion IMD ဘာသာပြန်ရေးသားထားတဲ့ Ferrari Language ဆိုတဲ့စာအုပ်လေးဖြစ်ပါတယ်ခင်ဗျာအခန်း1မမြဲခြင်းတရားဤသတိပေးခေါင်းလောင်းတဲ့တရားရုံးလယ်မှာရုပ်တရက်ပြည့်လဲကျသွားတဲ့သူ့ကိုကြည့်ရင်ကျွန်တော်အံ့အားသင့်နေမိတယ်သူဆိုတာကတော့ကျွန်တော်ရဲ့မိတ်ဆွေကြီးဂျူလီယန်မန်တဲကိုဆိုလိုတာပါသူဟာဒီနိုင်ငံကထိတ်ထိတ်ကျဲရှင်းနေတွေကတူပါဒေါ်လာ3000နဲ့ဝတ်စုံနဲ့အမြဲကြည့်ကောင်းနေပြီးလူအများကြီးမှထင်ပေါ်ကြွကြားလာသူတူလည်းဖြစ်ပါတယ်သူရဲ့ရှင်းနေလောကအောင်မြင်မှုတွေဟာလည်းပြောမကုန်အောင်ရှိနေပါတယ်သူလဲကျသွားတဲ့အချိန်မှာကျွန်တော်လည်းတရားရုံထဲမှာရှိနေခဲ့တယ်ကျွန်တော်မြင်တွေ့ခဲ့ရတဲ့အဖြစ်အပျက်ကိုကျွန်တော်အံ့ဩမြင့်တက်နေမိခဲ့ပါတယ်အမြဲတမ်းကြောကြောဝင့်ဝင့်ရှိနေခဲ့သူတူဟာအခုချိန်မှာတော့တရားရုံးအလယ်မှာလဲကျနေပြီးအကူညီမဲ့နေတဲ့ကလေးတယောက်လိုတုံတုံရင်ရင်နဲ့ချွေးတွေလည်းအများကြီးထွက်နေပါတယ်ကျွန်တော်တင်ကားလေးအတွင်းမှာရုတ်တရက်တွေးမိတဲ့အတွေးတွေကအများကြီးဖြစ်သွားခဲ့တယ်ဖျားကြီးဂျူလီယန်ပြည့်လဲသွားပြီလို့သူ့ရဲ့နောက်လိုက်တဦးကဟောလိုက်ပါတယ်တရားသူကြီးလဲတော်တော်လေးအံ့အားသင့်နေပုံရပြီးသူ့ရဲ့ခုံအောက်ကအရေးပေါ်ဖုံးနှဲကိုတခုခုပြောလိုက်ပါတယ်ကျွန်တော်ကတော့အံ့အားသင့်ခြင်းများစွာနဲ့ကြောင်အံ့အံ့ဖြစ်နေမိပါတယ်ကျွန်တော်ခေါင်းထဲမှာလဲမတည်ပါနဲ့အောင်ငါကောင်ကြီးရာမင်းတည်ဖို့အရန်စောလုံးမှသေးတယ်မင်းဒီလိုသေးဖို့အထိုက်တန်ပါဘူးလို့ပြောနေမိပါတယ်အစကမတည့်ရက်ပြီးကြောင်ကြည့်နေတဲ့ဘီလစ်စရေးကြီးကလည်းရုတ်တရက်သတိပြန်ဝင်လာပြီးလဲကျသွားတဲ့ဂျူလီယန်ကိုအရေးပေါ်အသက်ကျယ်ဆယ်မှု CPR စတင်လှုပ်ဆောင်ပေးနေပါတယ်ဂျူလီယန်ရဲ့နောက်လိုက်ဖြစ်သူကောင်မလေးကတော့သတိလစ်နေတဲ့သူ့ဆရာဘေးမှာတုံတုံရင်ရင်နဲ့အဘေစကားတွေပြောနေရှာပါတယ်ကျွန်တော်ဂျူလီယန်ကိုတည်တာ18နှစ်လောက်ရှိပါပြီကျွန်တော်ရှင်းနေကြောင်းပြီးတဲ့အချိန်ကတည်းကသူနဲ့စတွေ့ခဲ့တာပါသူအလုပ်လုပ်နေတဲ့ကုမ္ပဏီမှာအလုပ်အသင်ဖြစ်ဝင်ရောက်လုပ်ကံရာကနေသူ့ကိုစတီးခဲ့တာပါအဲ့ဒီအချိန်ကတည်းကဂျူလီယန်ဟာအရန်တော်ခဲ့တာပါဂျူလီယန်ဟာရုပ်လဲဖြောင်းနေပြင်အကြောက်တရားကင်းမဲ့ပြီးတော်တော်လေးရည်မှန်းချက်ကြီးသူတစ်ယောက်လည်းဖြစ်ပါတယ်ဂျူလီယန်ဟာသူအလုပ်လုပ်နေတဲ့ရှင်းနေကုမ္ပဏီရဲ့အလားအလာရှိဆုံးရှင်းနေတဦးဖြစ်သလိုကုမ္ပဏီအတွက်ဝင်ငွေရှာပေးနိုင်ဆုံးသူဖြစ်ဖို့ကြိုးစားနေတဲ့အချိန်လည်းဖြစ်ပါတယ်ကျွန်တော်အလုပ်နောက်ကျတဲ့ညတွေမှာသူ့ရဲ့ရုံးခန်းဘေးကဖျက်လျှောက်တိုင်းသူ့ရဲ့အခန်းထဲမှာကတ်ထားတဲ့စာတစ်ခုကိုအမြဲတွေ့မိပါတယ်အဲ့ဒီစာကဝစ်စတန်ချာချီရဲ့စကားတွေကိုရေးထားတဲ့စာပါအဲ့ဒီစာကိုကြည့်ုံနဲ့ဂျူလီယန်ဘလူးလူမျိုးလဲဆိုတာခံမှန်းလို့ရပါတယ်အဲ့ဒီစာကတော့ကျွန်ုပ်တို့ဟာကျွန်ုပ်တို့ကညမာရဲ့အရှင်သခင်များဖြစ်ကြပြီးကျွန်ုပ်တို့ဘဝတဲကိုရောက်လာသောအရာအလုံးသည်ကျွန်ုပ်တို့လှုပ်ဆောင်နိုင်တဲ့အရာများသာဖြစ်သည်နာကျင်စရာများနဲ့မောပန်းစရာများသည်လဲကျွန်ုပ်တို့၏ခန္ဓာရည်ဖြင့်ဖျက်ကျော်နိုင်သောအရာများဖြစ်သည်ကျွန်ုပ်တို့လောရများကိုယုံကြည်ပြီးအနိုင်မခံအရှုံးမပေးစိတ်သက်ရှိနေသည်၍အောင်မြင်မှုသည်ကျွန်ုပ်တို့အားရှောင်လွှဲမရပါဂျူလီယန်ဟာအထက်ပါဆိုမိတ်တိုင်းနေထိုင်သူလဲဖြစ်ပါတယ်သူဟာစိတ်သက်မှာကြောပြီးအလုပ်လဲစူးစမ်းသူဖြစ်ပါတယ်အောင်မြင်ခြင်းကိုပိုင်ဆိုင်မဲ့ကံကြမ္မာသူ့မှာရှိပြီးသားလို့ယုံကြည်နေသူဖြစ်ပြီးတော့အဲ့ဒီအောင်မြင်မှုကိုရယူဖို့တနေ့ကို18နာရီလောက်လှုပ်လှုပ်ဖို့လဲဝန်မလေးတဲ့သူဖြစ်ပါတယ်ကျွန်တော်တဆင့်စကားကနေကြားသိရတာကတော့သူ့ရဲ့အဖိုးဖြစ်သူဟာထင်ရှားတဲ့လွှတ်တော်အမတ်တစ်ယောက်ဖြစ်ခဲ့ပြီးသူ့ရဲ့ဖခင်ဟာလည်းဗဟုတရားရုံးမှာအများလေးစားရတဲ့တရားသူကြီးတဦးဖြစ်ခဲ့ပါတယ်သူဟာငွေကြေးချမ်းသာတဲ့မိသားစုကဆင်းသက်လာတာကြောင့်သူ့အပေါ်မှာမိသားစုဝင်တွေက
ညှော်လင့်ချက်ကြီးကြီးမားမားထားကြတယ်ဆိုတာသိတာထင်ရှားပါတယ်ဒါပေမဲ့ဂျူလီယန်ဟာသူ့ရဲ့ကိုယ်ပိုင်ခံယူချက်နဲ့ပဲဘဝကိုဖျက်ဆီးပြီးသူ့လမ်းသူဖောက်လေရှိခဲ့ပါတယ်ဘာပဲလှုပ်လှုပ်သူ့နီလန်းနဲ့ပဲလှုပ်လေရှိပြီးလူကြားထဲမှာသူ့အရေးချင်းထုတ်ပြရတာကိုလည်းကြိုက်နှစ်သက်သူတူဖြစ်ပါတယ်တရားရုံးထဲကဂျူလီယန်ရဲ့ဒိတ်ဒိတ်ကျဲဆွမ်းဆောင်မှုတွေဟာသတင်းစာတွေရဲ့မျက်နှာဖုံးတွေမှာမကြာခဏပါလာတတ်ပါတယ်။နာမည်ကျော်တွေနဲ့လူချမ်းသာတွေကဥပဒေကိစ္စနဲ့ပတ်သက်လာရင်သူ့စီကိုလာကြတာများပါတယ်။သူဟာတရားရုံးတွင်ကိစ္စတွေနဲ့မဟုတ်ပဲတခြားကိစ္စတွေနဲ့လည်းနာမည်ကြီးသူတဦးဖြစ်ပါတယ်။မြို့ထဲကနာမည်ကြီးစားတောက်ဆိုင်တွေမှာငယ်ငယ်ချော့ချော့ပရှင်မော်ရယ်လေးတွေနဲ့အတူတူစားတောက်လေးရှိတာသို့မဟုတ်သူ့ရဲ့အတိပွဲစားတွေနဲ့မူးယူအောင်တောက်ပြီးတောင်းကျမ်းကြတာတွေဟာလည်းကုမ္ပဏီမှာပြောစမှတ်ထွင်စရာဖြစ်နေခဲ့ပါတယ်ကျွန်တော်ကုမ္ပဏီကိုစရောက်တဲ့လူဦးရာသီတုန်းကသူဟာလူတက်မှုတစ်ခုအတွက်တရားရင်ဆိုင်ဖို့အမှုလက်ခံထားတဲ့အချိန်ဖြစ်ပြီးသူနဲ့အလုပ်အတူတူတွဲလုပ်ဖို့ကျွန်တော်ကိုရွေးချယ်ခဲ့ပါတယ်။သူနဲ့အတူတွဲလို့ဖို့ကျွန်တော်ကိုဘာလို့ရွေးခဲ့တာလဲဆိုတာအခုချိန်ထိစဉ်းစားလို့မရပါဘူး။ကျွန်တော်ကဟာဘတ်ဥပဒေတက္ကသိုလ်ကဘွဲ့ရခဲ့တယ်ဆိုပေမဲ့အဲ့ဒီအချိန်ကကုမ္ပဏီမှာကျွန်တော်ဟာအတော်ဆုံးအလုပ်တင်မဟုတ်ပါဘူး။ကျွန်တော်မှာရှေ့နေမျိုးရိုးလည်းမရှိခဲ့ပါဘူး။ကျွန်တော်ရဲ့အဖေကရေတက်ကထွက်လာပြီးကလေးကလက်ကျန်ဘဝတစ်လျှောက်လုံးလုံခြုံရေးဝန်ထမ်းအဖြစ်နဲ့ပဲဖြတ်သန်းခဲ့သူပါကျွန်တော်အမေကလည်းတာမန်အိမ်တော်ရှင်မတူပါပဲဒါပေမဲ့သူကျွန်တော်ကိုရွေးချယ်ခဲ့တယ်သူ့ကိုမြောက်ပင့်ပြောဆိုနေကြတဲ့သူတွေအားလုံးကိုကြော်လွန်ပြီးတော့ကျွန်တော်ကိုရွေးခဲ့ပါတယ်ကျွန်တော်ရဲ့စာလောင်နဲ့တင်ယူလိုချင်စိတ်ကိုသဘောကျလို့ကျွန်တော်ကိုရွေးခဲ့တာလို့သူပြောပြခဲ့မှုပါတယ်ကျွန်တော်တို့အတူတူလက်တွဲကင်တွယ်ခဲ့တဲ့အမှုမှာကျွန်တော်တို့အနိုင်ရခဲ့ပါတယ်ဇနီးဖြစ်သူကိုရက်ဆက်စွာတက်ဖြတ်မှုနဲ့ဆက်ဆွဲခံရတဲ့လုပ်ငန်းရှင်တအူးကိုလွတ်မြောက်အောင်ဆောင်ရွက်ပေးနိုင်ခဲ့ပါတယ်အဲ့ဒီနေရာဒီကတော့ကျွန်တော်တော်တော်လေးပညာရခဲ့တဲ့နေရာဒီပါနာမည်ကျော်ရှေ့နေတအူးဘလို့အမှုရင်ဆိုင်လဲဆိုတာညဉ့်ညင်ကိုတွေ့ကြုံခဲ့ရပါတယ်သူစီကပညာတွေကိုရသလောက်ကျွန်တော်သင်ယူခဲ့ပါတယ်ဂျူလီယန်ရဲ့ဖိတ်ကော့မှုနဲ့အတူကျွန်တော်အဲ့ဒီကုမ္ပဏီမှာအလုပ်ဆက်လုပ်ခဲ့ပါတယ်ကျွန်တော်တို့နှစ်ယောက်ကြားကခင်မင်မှုကလည်းအချိန်တိုအတွင်းမှာတိုးပွားလာခဲ့ပါတယ်သူကအလုပ်တွဲလုပ်လို့အကောင်းဆုံးလုပ်ဖို့ကင်ဘတ်တို့မဟုတ်ပါဘူးသူရဲ့လက်အောင်ငယ်သားဖြစ်လှုပ်လှုပ်ရတာတခါတလေစိတ်တော်တော်လေးရှုပ်ထွေးရပါတယ်။ညဘက်နောက်ကျတဲ့အထိလှုပ်လှုပ်ရပြီးညှင်းခုံရတာတွေလည်းအကြာခဏဖြစ်တတ်ပါတယ်။သူကသူ့နီလန်းနဲ့ပဲစိုက်တတ်သူဖြစ်ပါတယ်။သူမားတယ်ဆိုတာမရှိပါဘူး။ဒါပေမဲ့သူ့ရဲ့မာကြောတဲ့စိတ်တတ်အောက်မှာတော့လူတွေကိုကျင်နာတတ်တဲ့စိတ်ရှိနေပါတယ်။သူဘလောက်ပဲအလုပ်ရှုပ်ပါစေဂျန်နီနေကောင်းလားအမြဲမေးလေးရှိပါလေဂျန်နီဆိုတာကျွန်တော်ဥပဒေကြောင့်မတက်ခင်တည်းကလက်ထပ်ထားတဲ့ကျွန်တော်ရဲ့ဇနီးပါကျွန်တော်အလုပ်တင်ဖြစ်အလုပ်လုပ်နေတဲ့အချိန်မှာငွေရေးကြေးကြေးအခက်အခဲရှိခဲ့တာကိုသိလို့ဂျူလီယန်ကကျွန်တော်ပညာသင်ဆုရအောင်ကူညီပေးခဲ့ပါလေတကယ်တော့သူမကူညီခြင်းခဲ့ရင်လည်းအနေသာကြီးပါဒါပေမဲ့သူကသူ့မိတ်ဆွေတွေကိုဘရော့မှပြစ်ထားလို့မရှိပါဘူးဂျူလီယန်အတွက်တခုတည်းသောပြဿနာကအလုပ်အလွန်ကျွံလုပ်ခြင်းပဲဖြစ်ပါတယ်ပထမနှစ်တွေတုန်းကသူအလုပ်လုပ်တာအရင်များနေရင်ငါကုမ္ပဏီကောင်းကျိုးအတွက်လုပ်နေတာပါကွာလို့အမြဲပြောလို့ရှိပါတယ်နောက်တော့သူတလားလောက်အနားယူပြီးကေမန်ကျွန်းကိုသွားမယ်လို့ပြောတယ်ဒါပေမဲ့ဘရောမဖြစ်မလာပါဘူးနောက်ဆောင်ရည်ကြရင်သွားတာပေါ့ကွာလို့စင်ကြေပေးလေရှိတယ်သူ့ရဲ့အလုပ်စူးစမ်းမှုတွေကြောင့်အချိန်ကြာလာတာနဲ့အမျှ
ဂျူလီယန်ဟာပုံမနာမည်ကြီးတဲ့ရှင်းနေတယောက်ဖြစ်လာခဲ့ပါတယ်။နာမည်ပိုကြီးလာတာနဲ့အမျှအလုပ်တွေကလည်းပိုများလာပါတယ်။သူလိုက်တဲ့အမှုတွေကပိုကြီးလာပြီးဂျူလီယန်ကလည်းသူ့ကိုစိန်ခေါ်နိုင်တဲ့အမှုမျိုးဆိုဘယ်တော့မှညင်းလို့မရှိပါဘူး။စူးစမ်းပြီးရင်စူးစမ်းသေးပါပဲ။နှစ်နာရီထက်ပိုအိပ်မိရင်အလုံးမလုံးမိလေခြင်းဆိုပြီးသူ့ကိုယ်သူအပြစ်တင်တဲ့ကြောင်းကျွန်တော်ကိုရင်ဖွင့်ခဲ့ပူပါတယ်သူဟာပုံမအောင်မြင်လို့ချင်းပုံမချမ်းသာလို့ချင်းဆိုတဲ့စာလောင်မှုတွေရဲ့တားကောင်ဖြစ်လာကြောင်းကျွန်တော်တဖြည်းဖြည်းနဲ့ရိပ်မိလာခဲ့ပါတယ်တင်ထားခဲ့တဲ့အတိုင်းဂျူလီယန်ဟာတဖြည်းဖြည်းနဲ့ဒိတ်ဒိတ်ကျဲရှိနေတယောက်ဖြစ်လာခဲ့ပါတယ်သူဟာလူတိုင်းလိုချင်တဲ့အရာတွေကိုအရယူနိုင်ခဲ့ပါတယ်ဝင်းဝေးလေးတပုံကြီးဝင်တဲ့သူတယောက်ဖြစ်လာပြီးခြံဝင်းအကျယ်ကြီးထဲမှာအင်းအကြီးကြီးတလုံးကိုပိုင်ဆိုင်နိုင်တဲ့သူဖြစ်လာခဲ့ပါတယ်သူနေတဲ့နေရာကနာမည်ကျော်တွေပဲနေတဲ့ရပ်ွက်ဖြစ်ပြီးကိုပိုင်လေရင်ဖာရီယာကားတွေစတာတွေပိုင်ဆိုင်လာတဲ့အပြင်လူရည်ဒီမှာအပန်းဖြေထွက်ဖို့အပူပိုင်းကျွန်းတစ်ခုပေါ်မှာအင်းတလုံးမှာဝယ်ထားပါသေးတယ်အပြင်ဘက်မှာအလုံးအစဉ်ပြေနေပေမဲ့သူတခုခုဖြစ်တော့မယ်ဆိုတာကျွန်တော်သိနေခဲ့ပါတယ်။သူများတွေထက်အမြင်ပိုဆူးရှာလို့ကျွန်တော်သိနေခဲ့တာမဟုတ်ပါဘူး။ကျွန်တော်ဟာသူနဲ့အနီးကပ်ဆုံးနေထိုင်သူမို့သိနေခဲ့တာပါ။ကျွန်တော်တို့နှစ်ယောက်လုံးကအလုံးမှာအမြင်အတူတူရှိနေတာကြောင့်သူဘလောက်အလုံးလုံးလဲဆိုတာကျွန်တော်အသိဆုံးပါ။နောက်ဆုံးကင်တွယ်ခဲ့တဲ့အမှုထက်ပိုကြီးတဲ့အမှုဆိုတာသူ့အတွက်အမြဲရှိနေတတ်ပါတယ်ဘရော့မှအချိန်တက်သွားတယ်ဆိုတာမရှိပါဘူးသူဟာအမှုတစ်ခုလိုက်ပြီးဆိုရင်ကြိုတင်ပြင်ဆင်မှုအများကြီးလုပ်လို့ရှိတဲ့သူလည်းဖြစ်ပါတယ်တရားသူကြီးဒီလိုမင်းရင်ဘလို့လုပ်မလဲဟိုလိုမင်းရင်ဘလို့လုပ်မလဲငါတို့ရှာဖွေထားတဲ့အချက်လက်တွေကမပြည့်စုံရင်ဘလို့လုပ်မလဲစသဖြင့်မေကွန်ပေါင်းများစွာသူကိုယ်သူမေးလေရှိသူဖြစ်ပါတယ်ကျွန်တော်တို့နှစ်ယောက်စလုံးအဆုံးစွန်အထိခေါင်းချောက်အောင်စဉ်းစားတတ်ကြပြီးကျွန်တော်ကိုယ်တိုင်လည်းသူ့ရဲ့အလုပ်ဦးစားပေးဘဝထဲမှာပြိမ့်မိလာပါတယ်သူများတွေမိသားစုနဲ့အတူရှိနေချိန်မှာကျွန်တော်တို့နှစ်ယောက်ကတော့64တက်ပေါ်ကရုံငန်းထဲမှာအောင်မြင်မှုနောက်တကောက်ကောက်လိုက်နေခဲ့ကြပါတယ်ဂျူလီယန်ဟာအလုပ်တွေစူးစမ်းလွန်ပြီးမသိရင်သူကိုယ်သူတေအောင်တက်နေသလိုပါပဲသူကိုကြည့်ရတာအပင်ပန်းလွန်ပြီးတေကျင်နေတဲ့လူတယောက်နဲ့တောင်တူနေပါတယ်ဘယ်အရာကားမှသူ့ကိုကျေနပ်အောင်မစွမ်းဆောင်ပေးနိုင်ပါဘူးသူ့ရဲ့အိမ်တော်ကြီးဟာလည်းယိုယွင်းလာပါတယ်သူ့ရဲ့အဖေနဲ့လည်းသူစကားမပြောတော့ပါဘူးသူ့မှာလူတိုင်းလိုချင်နေတဲ့စည်းစိမ်ဥစ္စာတွေနဲ့အောင်မြင်မှုတွေရှိနေပေမဲ့သူလိုချင်တာရှာမတွေ့သေးတဲ့ပုံစံဖြစ်နေပါလေအသက်53နှစ်အရွယ်မှာဂျူလီယန်ဟာအသက်80လို့ထင်ရလောက်အောင်အိုမင်းရင်ယောနေခဲ့ပါတယ်သူ့ရဲ့ဟန်ချက်မညီတဲ့လူနေမှုပုံစံကြောင့်စိတ်ဖိစီးမှုတွေများပြားခဲ့ပြီးမျက်နာမှာလည်းပရည်နရည်တွေတွန့်နေပါလေဈေးကြီးတဲ့စားတောက်ဆိုင်တွေမှာညက်နက်မှစားခဲ့တဲ့ညစာတွေအဆက်မပြတ်တောက်ခဲ့တဲ့ secret တွေအလွန်ကျွံတောက်ခဲ့တဲ့ကော့ညက်အရက်တွေကြောင့်သူဟာအဝလွန်ပြီးကျမ်းမာရေးလဲချွတ်ယွင်းနေပါတယ်သူ့ဘဝကိုညှင်းငွေလာပြီးဖြစ်ကြောင်းလဲအကြာခဏပြောလေရှိပါတယ်အရင်တုန်းကဟာတညံရွှင်မြူးတဲ့ဂျူလီယန်ဟာအခုအချိန်မှာတော့ရေတောင်မရေတော့ပါဘူးအရင်တုန်းကစိတ်အားထက်သန်မှုအပြည့်နဲ့ဂျူလီယန်ဟာအခုတော့လေးလံထိုင်ပိုင်းနဲ့ဂျူလီယန်ဖြစ်နေပါပြီကျွန်တော်အထင်တော့သူ့ဘဝမှာရည်ရွယ်ချက်ပျောက်သွားပုံရပါတယ်စိတ်မကောင်းစရာအကောင်းဆုံးချက်ကသူဟာတရားရုံးမှာအမှုရင်ဆိုင်တဲ့အခါမှတောင်းအာယုံစူးစိုက်မှုမရှိတော့တာပါပဲတစ်ချိန်လုံးကသူအလွယ်ကူရင်ဆိုင်နိုင်ခဲ့တဲ့အမှုတွေကိုအခုတော့မဖြေရှင်းနိုင်တော့ပါဘူးဂျူလီယန်ရဲ့တောက်ပတဲ့ဘဝဟာတဖြည်းဖြည်းမေးမိန်လာပါတယ်သူဟာရုပ်ပိုင်းဆိုင်ရာတွင်ပျက်စီးသွားတာမဟုတ်ဘဲစိတ်ပိုင်းဆိုင်ရာမှာလည်းလ
ပျက်စီးလာခဲ့ပါတယ်။သူလုံနေရတာကိုမပျော်ရွှင်တော့ကြောင်သူ့ဘဝဟာဗလာနဲ့ထိဖြစ်နေကြောင်နေတိုင်းပြောလာခဲ့ပါတယ်။ဂျူလီယန်ဟာမိဘတွေကြောင့်ဥပဒေပညာကိုလေ့လာခဲ့ရပေမဲ့သူကိုယ်တိုင်လည်းဥပဒေပညာကိုနှစ်သက်ခဲ့တဲ့သူဖြစ်ပါတယ်။ဥပဒေပညာရဲ့ရှုပ်ထွေးမှုနဲ့ဉာဏ်ပညာအသုံးပြုရမှုတွေကသူ့ကိုစိတ်ဝင်စားစေခဲ့ပါတယ်။လူတွေအပေါ်ဥပဒေပညာရဲ့အကျိုးပြုပုံကသူ့ကိုပုံမိုလေးလာဖို့စိတ်အားတက်စေခဲ့ပါတယ်။သူဟာလူချမ်းသာမိသားစုကပောက်ဖွားလာတဲ့ကလေးတယောက်ဆိုတာထက်ပိုခဲ့ပါတယ်။သူဟာငယ်စဉ်ကသူ့ကိုယ်သူလူအဖွဲ့အစည်းကိုအကူအညီပေးနိုင်မဲ့လူတယောက်လို့မြင်ခဲ့ပြီးအဲ့ဒီအမြင်ကြောင့်ပဲသူ့ဘဝဟာအဓိပ္ပာယ်ရှိလာခဲ့တာဖြစ်ပါတယ်အဲ့ဒီအမြင်ကြောင့်ပဲသူ့ဘဝမှာညှော်လင့်ချက်တွေရှိလာတာဖြစ်ပါတယ်ဂျူလီယန်ဟာသူ့ရဲ့အသက်မွေးဝမ်းကြောင်းအလုပ်ကြောင့်ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာပျက်စီးခဲ့တာအပြင်သူနဲ့ကျွန်တော်မတွေ့ခင်ကကန့်ဆိုးမှုမောင်ကြမှုတစ်ခုဖြစ်ခဲ့တယ်လို့သိရပါတယ်ကော်မတီကစီနီယာချုပ်ပြောပြပုံအရဂျူလီယန်မှာစိတ်တန်ရာတစ်ခုရှိနေတယ်လို့သိခဲ့ရပါတယ်။ဒါပေမဲ့ဘာအကြောင်းကြောင့်လဲဆိုတာကိုတော့ကျွန်တော်ကိုဘယ်သူမှမပြောပြကြပါဘူး။ကော်မတီကပါဇက်ဖွာတဲ့အဖိုးကြီးဟာဒင်းတောင်ကျွန်တော်ကိုမပြောပြပါဘူး။ဘလို့လှုပ်ဝက်ချက်ပဲဖြစ်ပါစေအဲ့ဒီလှုပ်ဝက်ချက်စိတ်တန်ရာဟာဂျူလီယန်ရဲ့စိတ်ကိုတနည်းတပုံထိခိုက်နေတယ်လို့ကျွန်တော်တန်တရားရှိနေခဲ့ပါတယ်ကျွန်တော်အဲ့ဒီလျှို့ဝှက်ချက်ကိုသိကျင်နေခဲ့ပါတယ်သိကျင်တဲ့အဓိကအကြောင်းရင်းကကျွန်တော်ဂျူလီယန်ကိုကူညီခြင်းလို့ပါသူဟာကျွန်တော်ရဲ့စံပြပုဂ္ဂိုလ်တစ်ယောက်တည်းမဟုတ်ပါဘူးကျွန်တော်ရဲ့အကောင်းဆုံးမိတ်ဆွေလည်းဖြစ်ပါတယ်အဲ့ဒီနောက်ပိုင်းမှာတော့တရားရုံးထဲမှာဂျူလီယန်လဲကျတဲ့အဖြစ်ပြက်ဖြစ်ခဲ့ပါတယ်ရုတ်တရက်နှလုံးထဖောက်တာဖြစ်ပြီးတရားရုံးနံပါတ်ခွန်အလယ်မှာလဲကျခဲ့တာပါဂျူလီယန်ဟာလည်းမမြဲခြင်းတရားနဲ့မကင်းတဲ့လူသားတစ်ယောက်ပဲဆိုတာကိုကံတရားကသတိပေးလိုက်သလိုပါပဲ